မြောင်ရွှေမြို့ကိုရောက်တော့ကျွန်တော်တို့ရောက်အေးအေးဆေးဆေးနဲ့ relax လုပ်လို့ရမယ်ခီးသွားရင်းနဲ့တေချာအနားယူလို့ရမယ့်နေရာတစ်ခုကိုရွေးချယ်လိုက်ကြပါရယ်ချိန်ကူးပါမယ်နော်ကျွန်တော်တို့ယောက်ကခီးသွားလို့ရှိရင်ရေကူးကန်ပါတဲ့ဟိုတယ်နဲ့ပြီးတော့စိတ်ငြိမ်ပြီးတော့တည့်ရတဲ့ဟိုတယ်ဆိုတာကိုရွေးချယ်ဖြစ်ကြတာများတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ခီးသွားရင်းနဲ့အေးစစ်စစ် chase လုပ်လို့ရမယ်ပြီးတော့ရေတူတူကူးလို့ရမယ်ဒင်းနာတူတူစားလို့ရမယ်နေရာတွေကိုပို့ပြီးတော့နှစ်သက်လို့ပဲဖြစ်ပါတယ်။ရေကူးကန်ရောက်ပြီဆိုတာနဲ့ကျွန်တော်ကတော့ထုံးစံတိုင်းရေကူးတယ်။သူကလည်းထုံးစံတိုင်းအခုမြင်နေတဲ့အတိုင်းပဲကူးတယ်။ခိုးစီးပါမည်သူစီးနေတယ်ဟိုဘက်နဲ့ဒီဘက်ငါပြီကြော်နေပြီနော်ငါပြီးကြော်ရကန်ဆိုလို့ဒီသွားပြီဒီဘွားရကဲပါအောင်မယ် Oh no! Daddy. Chị ngông ngừng. Theo nhà mà bí Hãy biết là quê Ê xê yê cú bí thỏ rô cho rô nèo ở khai hộp biển là rê Bí rô Yê mô chô Ô sá biển lê bí rô Nèo đá tù tù ê xê Dì nà sá chá mà bê phía bà rê Á lô mẹ con đô nhà lê phía bà dì Good night bà